အဲ့ဒီစကားလေးကိုဗျာအစချီးပြီးတော့ဒီစကားလေးဒီတရားလေးနဲ့လူတို့တွေစင်ပါလျက်နဲ့ဘာလို့အတုံးမချကြပါလဲအတုံးချရခေါင်းမတော်မသိပါလေဒီနိုင်ငံမှာရောက်တဲ့တာဟာလက်လေးစားရင်နမ်းပြပူကြီးဆိုရင်ကားသမားရက်နေပြီးတော့လက်ပြမြန်မာပြည်မှာကားစီရင်ဖြတ်သွားကြည့်ပါလားစပယာရောဒရိုင်ဘာကိုမင်းဘုံကြီးစားမိသွားရဲလေတဲ့ကမွေးငါကြွရတာဟုတ်လားဘုန်းကြီးသာမိသားမယ်ဆိုတော့မိမဲနှစပြောတယ်ဆဲဒီမှာအလုပ်မလုပ်သူတို့ကလည်းလည်းလူကိုလေးစားတယ်သူတို့ရဲ့ဥပဒေအရသူတို့ထိန်းထားမြမမစာနာဖို့ကျင်နာဖို့မူရိဒါပွားဖို့ကရုဏာထားဖို့ဒါမျိုးစုလေးပါအောင်ဆိုတော့လူတိုင်းသိတာဘဝထဲမှာအတုံးချမှုကနေပြီးတော့အတုံးချလောက်တဲ့ဘဝအနေထားကိုဘယ်ကိဘယ်အောင်ကျူတူကမှဖန်ပြီးမပြေခဲ့တာ။ဒီကအတုံးချလို့ရတယ်ဖြစ်အနေအထားဖန်ပြီးပြေတာ။တကယ်လို့ကြောက်တော့လူတိုင်းဟာကပြားနေမကင်းမအောင်နော်ခေါမမိဒီမာဆရာကြီးနော်ကလေးတူပြောခဲ့တဲ့စကားတခုအရာဆိုလူတိုင်းကပြားနေမကင်းနိုင်အချင်းနဲ့တို့ကြည့်လိုက်ရင်လူတိုင်းကဗျာစီယာဖြစ်သွားကြတာလေကျွန်တော်တို့ကတော့အချင်းနဲ့တို့ကြည့်ခံရတယ်လေကိုကတော့တို့ကြည့်တာလည်းရှိတယ်သူကကို့လာတို့ကြည့်တာလည်းရှိတော့အဲ့တော့ကလေးတွေရဲ့ယူဆအရဆိုရင်အချင်းနဲ့တို့ကြည့်လိုက်ရင်လူတိုင်းကကဗျာစီယာဖြစ်သွားကြတာလေအဲကျွန်တော်ငငယ်တော့ပေါ့လူပြောပေါ့ရေတော့တိတ်ကြိုက်တယ်ခဏခဏရွတ်တယ်ကြပြားလေးတစ်ပိုက်ရှိတယ်ဂျာမန်ကြပြားစီယာဟိန်းယေမိမတယောက်ကိုမချစ်ဘူးဆိုရင်တင်းတချင်းတပုတ်ကိုလည်းမစိုးဘူးဆိုရင်အရက်ကိုလည်းမတော့ဘူးဆိုရင်ဒီလူဟာအယူတယောက်အဖြစ်နဲ့တည်ဆုံးသွားတော့မှာပဲလွတ်ကြိုက်တယ်ဝေမွန်တော်ရယုတို့ကဘာကုန်ချစ်စီဘယ်မေးလိမ့်လဲဝေမွန်တော်ရယုဆိုတာသူကထဲမှာရှိရုံလေးကိုပြောတာနော်သဘောပေါက်လားတော်ရယုဆိုတာကောင်းစိတ်ထဲမှာယုံကြည်ဖို့ကိုပြောတာမဟုတ်ဘူးဒီလက်မင်းကြီးမှရေးထားတဲ့ယုံလေးအဲ့ယုံလေးကိုပြောတာအဲ့ယုံလေးဆိုတာလည်းနည်းနည်းရခုလို့ရှင်းလို့သိလားယုံလေးအင်းရွှေလိုက်မရင်မွေးလို့ဆံပုတိအဖို့အိုးခေါ်ကြည့်ပါဆိုကျုပ်တို့တက်တက်လုံးអော်ခဲ့တာနေတော့မှာဘာလို့ပြောချင်တာလဲအဲ့ဖက်ယူနေဘာယူလို့လဲရိုးရိုးယူလားတိဘူးလားတိဘူးလားဖိုးကြီးရယ်ဘုရားလုံးယူမင်းနော်ဘုရားလုံးယူမင်းဖြစ်စဉ်ကာလတဘွားမှာတဲ့သူတို့ပေါ့နော်ဒီဒီအလှူနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီနေ့အလှူကစောင့်နေတယ်ဆိုပြီးတော့ကိုကြည်ရပစ္စည်းလေးနဲ့ပေါ့နော်စောင့်ရတယ်ပေါ့နော်သူတို့တာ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 သူတို့ရဲ့ဖြစ်ရင်းနေတဲ့လူတွေသူတို့ရဲ့တရေဆန်ချင်းပေါ့အဲ့တော့တယောက်ကတော့ဘာလေးကြီးပါလဲတယောက်ကတော့ညာလေးကြီးပါယုံကဘာမှယူတာမရှိမြက်ပဲရှိသူမြက်ပဲစားတော့ဆိုတော့မြက်နဲ့လာပြီးလူခံမဲ့ပုံကဟိုလူပုံကိုဆိုဘယ်လိုလုပ်လူကဘာလူနိုင်လူနိုင်တော့ကိစ္စမရှိဘူးရတယ်ဒီမှာပဲအဲ့ခါကျတော့ညာမင်းမနေနိုင်ဘူးသူဆင်းလာပြီးလူခံရတယ်အဲ့တော့ဂျန်တဲ့လူတွေကသူတို့လူရလေးလူလာပေါ့နော်ကျုံမရပါလို့လဲဆိုဘီဖို့လေလို့ပြောပြီးပုံနဲ့ကုန်ချပြောဆိုငါကတော့စားခိုင်းလို့လူခိုင်းတာအဲ့ဒီဟာနဲ့လေတရားမရဒေသမနေရှင်ဘုရားလောင်းနေအဲ့တော့ခါလို့လေအလားနဲ့ဒီလောက်တော့မှပေါ့နော်ကိုယ့်အသက်ကိုတော့မှစွန့်ပြီးတော့လှူတဲ့အလှူရှင်နဲ့ဆိုပြီးတော့ကြောက်စီနဲ့လာရမှာလာမှာယုံလို့ထိုးတာပါတဲ့အဲ့တော့ဒီတကဘာကြီးပြတဲ့သူဒီရုပ်ကရှိနေမှာပဲတဲ့ရှင်ဒါသူ့ရဲ့ငကိုရှိနေတဲ့အကြောင်းညာပေါ့အဲ့ဒါကိုမမရလေးထောက်ပြလိုက်တာရှင်ဘုရားလောင်းယုံမင်းတသက်လုံးတည်မဲ့ဒီအယုတ်လိုလေเนาะကဘာမင်းကြီးကုံခွက်တဲ့အထိသူရှင်းနေဒီလူကြီးကိုသူအဲ့လိုရှင်းကဲရှင်းလို့ရှိဘူးကျွန်တော်အဲ့လိုကြီးကံကောင်းတော့မိမရဲ့ချစ်လိုက်တာမှပြည့်စုံဖြစ်သွားတယ်ရှင်တော့ကြာသူပတ်ပြစ်လာပဲပြတ်သားဝင်ဒါမဲ့အဲ့လိုလူအရေးကောင်းတဲ့အတွက်ကြောင့်ပထမကူကိုအချင်းချထားတယ်ပြန်ထုတ်ပေးလို့အဲ့တော့အခုတစ်ချက်ကိုတချင်းကြီးတွေကအပိုက်ကိုဆုံးမယ်ဆိုရင်ချီချင်းငယ်ယိုင်ယိုင်
တရားကေယော